ဘုရားသခင်ကောင်းမြတ်ပါတယ်ဒီနေ့ကျွန်တော်တယောက်ချင်းစီတိုင်းပေါ်မှာဘုရားသခင်ကကောင်းမြတ်တယ်ဘုရားဖြစ်တယ်ဒီနေ့ကျွန်တော်ရဲ့အသက်တာဟာဘုရားကကျွန်တော်တို့ကိုဘရောမဆို तू မဆရင် तू ဟာရှင်းရှင်းလင်းလင်းပဲမဆဘုရားသခင်မဆတဲ့အကြောင်းကိုပြောပြခြင်းတကယ်ဆိုရင်ဘုရားကကျမ်းစာခေတ်တစ်ခေတ်လုံးမှာလဲ तू ပဲမဆနေတယ်ဆိုတာကိုအမြဲဖော်ပြတယ်ဥပမာရှိမုန်ပေတရုကိုဘုရားက तू မဆတယ်ဆိုတာရှင်းရှင်းလင်းလင်းမြင်အောင် तू ဘာလုပ်လဲတညလုံးငါးဖမ်းတယ်တကောင်းမပြီးသွားပြီတုံညမနဲ့မှ तू ပိုက်ကွန်လျှော်ပြီပိုက်ကွန်လျှော်တဲ့အတိတ်ဘယ်ဟာအလုတ်သိမ်းတာလားအလုတ်ဆတာလားအလုတ်ဒါဆို तू မျောလင်းချက်ရှိသေးလားတုံညာဖြစ်ပြီလားပြီးသွားမှဘုရားကလှေနှစ်စင်းနဲ့လို့မတက်ငါပေးလိုက်တယ်ဟာလေလုယာဘုရား तू လှုပ်တယ်ဆိုရင်တရားရာဂိုင်းတော့ तू လှုပ်တယ်ဆိုတာသိအောင်လူကိုတုံညာရာဂိုင်းတော့ပို့လိုက်တယ်ပြီးမှ तू လှုပ်တယ်ဆိုတာကိုပြတယ်မောရှိအသက်40အထိပညာသင်တယ်အသက်40ကနေအသက်80အထိအမှုဆောင်တယ် तू တော်တယ်တတ်တယ်အစွမ်းစားရှိတယ်ကြည့်နော်ပါတော့ပြင်သမီးရဲ့မွေးစားသားအသက်80ရောက်တဲ့အခါမှာလေစိတ်တကြပြီးမှရောက်ခမတိုးကြောင်းတဲ့ဘဝရောက်သွားတယ်။သူတင်တဲ့သင်ငန်းစာထဲမှာတိုးကြောင်းတဲ့သင်တန်းမပါဘူး။အမှားကန်နေသင်ထားတာသူက။ဒါပေမဲ့နောက်ဆုံးသူတင်တဲ့သင်ငန်းစာတွေကလက်တွေ့မှာသုံးလို့မရဘူး။စိတ်တကြပြီးမှရောက်ခမတိုးကြောင်းတဲ့ဘဝရောက်သွားတယ်။အဲ့ချိန်မှာမောရှိတုံညာဖြစ်ပြီလားဖြစ်ပြီလားသူတုံညာအရန်ထင်ရှားတယ်ကွန်ပျူတာစကားနဲ့ပြောရင်စာနဲ့ပြောရင်ဘိုးပါတဲ့တုံညာလို့ပြောခြင်းတယ်အတိတ်ဘယ်ဟာလေကျွန်တော်တို့စာရေးရင်စာနဲ့ခေါင်းစဉ်ဘယ်ဟာကြီးလဲဘယ်ဟာကိုပို့ပြီးထင်အောင်ရေးရလဲမောရှေရဲ့တုံညာအဲ့လိုခေါင်းစဉ်တုံညာမျိုးအရန်ထင်တယ်ဖျားကိုတိုင်းလာပြောတယ်မောရှေနင်ကအေဂုတုပြည်ကဖာရောပြင်းစီသွားပြီးငါလူတွေကိုသွားခဲ့ဖျားလာပြောတာတော့မှ तू ကပြန်ပြောတယ်လာမပြောနဲ့တဲ့အသက်ကြီးပြီတဲ့နေသွားခဲ့မဖြစ်နိုင်ဘူးစကားလဲပြောတာနှေးသွားပြီဖျားကိုယ်တိုင်လာပြောတာတော့မှ तू ရလားမရဘူးလားမရတော့ဘူးတဲ့ तू တုံညာဖြစ်ပြီလားဖြစ်ပြီလားတုံညာဖြစ်ပြီမှဖျားကသူ့ကိုပြန်သုံးတဲ့အခါမှာမောရှိလက်နဲ့အဲ့ဒီချိန်မှာတော့မောရှိလက်နဲ့နမိတ်လက္ခဏာစုစုပေါင်းသူ့ရဲ့တက်တာမှာဘယ်လောက်လောက်ခဲ့လဲ42ခု Dates Bible မှာပါတယ်42ခုကြည့်နော်ဒါတုံညဖြစ်ပြီးမှဖခင်တုံးလိုက်တာနော်ဆိုတော့မောရှိဘဝမှာလေစကားပြောရင်သူတစ်ခုပဲပြောလို့ရတယ်ငါလေတုံညဖြစ်ပြီးပြီသိလားအဲ့ဒါအလုံးဖခင်လုပ်တာ Hallelujah ပေတရုကလည်းပြောလို့ရတယ်ငါလေပိုက်ကွန်နောင်းဆေးပြီးပြီသိလားငါမရတော့ဘူးပိုက်ကွန်နောင်းဆေးပြီးပြီပိုက်ကွန်ချလို့ပြောတော့တော့မှငါပြောလိုက်သေးတယ်ယေရှုကိုတညလုံးစူးစမ်းပြီးရှာပြီးပြီးတကောင်းမှမရဘူးသိလားဒါပေမဲ့အမိတ်ရှိရင်ချပါမယ်တုံညာဖြစ်တဲ့အကြောင်းကိုအရင်ပြောလားဒါကြောင့်ဘဝမှာပေတရုငလင်းနေစနေလို့မတက်ငါရတော့လေငါတုံညာပါအဲ့ဒါအလုံးယေရှုပေးတာပါထင်ရှားလားထင်ရှားလားကျွန်တော်တို့ရဲ့ဘဝမှာဖခင်ကသင်ကိုယေရှုပြုရင်ဘယ်ကိုအရင်ပို့မလဲဘယ်ကိုအရင်ပို့မလဲကျွန်တော်တို့ကိုဖခင်တုံညာအရင်ပို့လိုက်သူကျေးဇူးပြုဖို့ခင်ဗျာတုံညအရင်ရောက်ရမယ်တချို့ကတုံညနဲ့หนีတာတုံညမရောက်သေးဘူးတုံညနဲ့หนีလို့မရဘူးတုံညရောက်ဖို့လိုတာခရိယန်တွေဒီလိုယူဆတယ်ငါတို့ကပါဝင်မအမှုတော်မြတ်ကလည်းပို့ပြီးအောင်မြင်မှာပေါ့နော်ငါတို့လည်းအလူငွေထဲမှာစီရတို့လည်းပို့ပြီးတင်တန်းလုပ်နိုင်မှာပေါ့ငါတို့လည်းနေရာထိုင်ခင်းတွေပေးမှသူတို့လည်းနည်းနည်းပို့လုပ်နိုင်မှာပေါ့နော်တနာတယ်အဲ့ဒီယုံကြည်ချက်ကိုတနာတယ်ဖျားဟာခမည်းနဲ့ရှေ့ရထက်ပြီးအလုံးမလုံးမှတ်ထားလိုက် तू အလုံးလုံးနိုင်တယ် hallelujah ဘသူမှဘာမှပါစရာမလိုဒါမဲ့ပါဝင်ခွင့်ပေးတာဖျားအလုံးလုံးဖို့မဟုတ်ဘူးကိုယ်ကောင်းကြီးကိုယူတာ hallelujah အဲ့ဒီလိုသဘောမပေါက်ရင်ဖျားကဘယ်ကိုပို့မလဲတုံညာပို့ပြီးမှ तू က तू ပဲလုံးတယ်ဆိုတာကိုပြန်ပြတယ်အဲ့ဒါကိုအမေရိကန်မှာအဲ့လိုလောက်သွားတဲ့အကြောင်းကိုကျွန်တော်ပြောပြမယ်။အသင်းတော်တပတ်ကျွန်တော်ခေါ်တယ်။ကျန်းစာလာတင်ပေး။အေးလာတင်ပေးမယ်။ဘယ်ရက်ဘယ်ရက်။အကျွန်တော်သွားရော။အဲ့ဒီဆရာလေးကျွန်တော်လဲရောက်တော့ဟာအာနာလိုက်တာပြောမနေနဲ့။အရှင်းအာနာတာကျွန်တော်ဘာလို့လဲသိလား။လူမလာလို့တင်တန်းမှာ။အာနာလိုက်တာကျွန်တော်ကိုလေ။ဘ
Halo, apa yang betul? Jono biar dek kisah mesti bu, si dia lu tempel lagi me. Kisah mesti, kisah mesti, biar lagi. Pile biar ni, ya kai mati ya buen lari, ya kai, buen lari. Ali mai mali, jono janda tu nama sange, jono nak sade. Sesan tu, siapa cema utui mahu, cema sendiri. Di kau YouTube dia yau itu leti lagi me. Siapa cema utui dia jadi, internet malay cici ni dah. Yang betul baca, ada yang kule cuma kolara diluri alung tu nama luri miao ipala, bodoh bahasa ribe, cuma kolara tu alung alung tu yang na, wengwen mati kai bule tu ada tenem apa naya na resura sihirah, ro ari kono usu bila mana nara, soi dia cuma piobi dasenu, ari tu yang tenem te, acuom yau siau, kriya mau bu ari yakai, tasut Yesus go yau bila miao debu re bodoh bahasa be. Di mata nasi deh, sura Facebook mah tuai luar deh, alam pion dah kau nyuda. Tu kolor, mian piaya jauh pih doa. Kerian sula, bauda bada sula. Piaya luda lah, piaya aga kerian ni tuai bi alu luda macam ni. Di lu pion lu, ngale bauda bada lu, kau mula macam tuai ni. Nale sejati naga piaya tu kenga, alam tu luda lah, luda deh, pih doa piaya jauh. North Carolina mah. Di doa yang pihak jangan, ha, jangan leh anak doa lah. Tahu ini Yesus leh mengubah ni, bapa lu latar leh, kalau cakap internet macam cici bido kau ayu leh, di internet ada, mah awam ni siam sih ule, cuma internet cici bido mahu cuma ceniri piang doa bide, terdari, eri pihak degoji leh, cuma kena kena sanji bide, cuma pihak tena toto gopi leh doa bide. Ketin siap kita tu mahu yang lembut, tapi tu ya kita nak tato miami apa biasa bilah? Bilah doa bi, di payau sanji lo ya lah, tu korang sanji bibi. Hati yang siali, aja mah piung lah, tu payau jauh pi doa roti lah. Bilah piu tu alungwe bilah deh, yau dah alung. Tiung siap, ha melobu, lah rabe Yesus dene. Babi oleh sebab ni, di luar alung sabu, sendok payau jauh cuya mah, suro cema pawena, ada ni cema ya me kauji u cema julat. Pula benda, tu dia kerjaan soi melobu biar Yesus doa beli lulu. Adi ya kaimaro, pi doa dah. Ada nasiale bama mpiot terdau, besar pi doa yo. Cino, kalau di ni nale si jine, payala tu alau go tu laula, laula, payat tu alau de. Hallelujah, kau nale si.